အခုပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဒုဗိုလ်မူကြီးတပ်ဦးရှေ့နဲ့လိုက်သွားပြီးနေ့အကြာမှာတိုက်ပွဲမှာတင်းဆုံဆဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်စစ်တပ်ကတော့အပတ်စဉ်45ဆင်ဒုဗိုလ်မူကြီးတပ်ဦးသည်ရှေ့တန်းတို့လိုက်ပါသွားပြီးနေ့အကြာမှာတိုက်ပွဲကျသွားကြောင်းသတင်းရရှိပါတယ်ဒုဗိုလ်မူကြီးနန်းနန်းဝင်းဆိုသူတိုက်ပွဲမှာတင်းဆုံသွားသည့်အကြောင်းကို၎င်း၏ဦးလေးတော်ဆက်သူစစ်တပ်အရာရှိဟောင်းက Facebook လူမှုကွန်ရက်မှာရေးသားထားပါတယ်၎င်းတို့၏မိတ်ဆွေများကလည်းဝန်ထဲကြောင်းမှတ်ချက်ပေးကြသလိုတချို့ကလည်းလောင်ပြောင်ထားသည်ကိုတွေ့ရပါတယ်သူအငယ်ဆုံးက45ကျောင်းစဉ်တန်ရင်မှုဒုဗိုလ်မူကြီးဖြစ်ပြီးဒီနေ့ပဲသူ့အကိုနှစ်ယောက်နောက်လိုက်တော့ရစားတဲ့ခီးထွက်လာတာမှနှစ်ရက်ပဲရှိသေးတယ်လို့အနိုင်မဲ့ရှင်ခွင့်အမည်ဖြင့် Facebook သုံးဆက်သည့်စစ်တပ်အရာစီဟောင်းကဧပြီလ15ရက်နေ့မှာရေးသားထားပါတယ်အဆိုပါစစ်တပ်အရာစီဟောင်းမှာသူသုံးဦးရှိပြီးကျန်တဲ့ဦးမှာလွန်ခဲ့သည့်နှစ်အနေငယ်ကတည်ဆုံခဲ့ပြီးဖြစ်၍ဒုတိယဗိုလ်မူကြီးနိုင်နိုင်ဝင်းတည်ဆုံပြီးနောက်ဒီနေ့ပဲသူ့အကိုနှစ်ယောက်နောက်လိုက်တော့ရစားတယ်လို့ရေးသားထားချက်ဖြစ်ပါတယ်ဒုတိယဗိုလ်မူကြီးနန်းနန်းဝင်းသည်မြေတီတိုက်ပွဲမှာတည်ဆုံခဲ့သည့်ကိုမသိရှိရပါဘူးစစ်တပ်ကတော့အပတ်စဉ်45ကျောင်းစဉ်ဖြစ်ပြီးသူ၏မိတ်ဆွေများကတင်ထားသည့်တပ်ပုံမှတ်တမ်းများအရသိရပါသည်၎င်း၏နာရီကိုဧပြီလ15ရက်နေ့ညနေကပြုလုပ်ခဲ့ခြင်းဖြစ်ပါသည်အဆိုပါနာရီတပ်ပုံများမှာဒုတိယဗိုလ်မူကြီးနန်းနန်းဝင်းနှင့်အတူစစ်ကောင်စီတပ်သားတည်ဆုံသူ9ဦးထက်မနည်း၏ရောအလောင်းများအားအခောက်တစ်ခုကျင်းစီမှထက်ကလွှမ်းတူပန်းခွေများချိတ်ဆွဲထားသည်ကိုတွေ့ရပါသည်ထို့ကြောင့်ဒုတိယဗိုလ်မူကြီးနန်းနန်းဝင်းနှင့်အတူစစ်ကောင်စီဘက်မှ9ဦးထက်မနည်းတည်ဆုံခဲ့ခြင်းဟုသုံးသပ်ရပါသည်ရေဆိုင်တိုက်ပွဲဖြစ်ချိန်မှာဘာမှမဖြစ်ခဲ့ပေပြန်ဆုတ်ချိန်မှာပြစ်ခတ်ခံရခြင်းဖြစ်တယ်လို့တထောက်ခံသူတဦးကရေးသားထားသည်ကိုတွေ့ရပါသည်တော်လန့်အုံတော်ငါသူရဲ့မြင်အတွက်ငါတာဝန်မကြည့်ခဲ့ဘူးနောက်မှစီရင်ရင်တော့ပြန်ဆုတ်ချိန်မှာသိတယ်ကောင်းမွန်မြတ်တဲ့ပုံဘွားမှာအေးကျက်စွာရှိနေနိုင်ပါစေလို့ဆုတောင်းလိုက်ပါတယ်ဟုအနိုင်မဲ့ရင်ခွင့်အမည်ဖြင့် Facebook သုံးဆက်သည့်တက်အရာစီဟောင်းကရေးတင်ထားပါတယ်၎င်းသည်စစ်တပ်မှအငြင်းစာယူထားပေမဲ့စစ်တပ်အားထောက်ခံကြောင်းနှင့်ဆက်နာရှင်စက်ကြီးရေလှုပ်ရှားသူများအားပြစ်တင်ဆုံးစားသည့်စာများလူမှုကွန်ရက်မှရေးသားထားသည်ကိုတွေ့ရပါတယ်ဒုဗိုလ်မူကြီးနန်းနန်းဝင်း၏မိသားစုဝင်အချို့က၎င်းတို့၏ Facebook အကောင့်များမှအမင်းရောင် profile ချိန်ထားကြသည်ကိုတွေ့ရပါတယ်၎င်းတို့၏မိတ်ဆွေအချို့ကအချို့ကြောင့်မင်းမြန်ရာမှာဇာတမှာတိုက်ပွဲကျသွားခြင်းဖြစ်ကြောင်းသာပြန်လည်ဖြစ်ကြထားသည်ကိုတွေ့ရပါသည်။ဒုဗိုလ်မူကြီးနန်းနန်းဝင်းသည်ယခုရက်ပိုင်းဖြစ်ပေါ်နေတဲ့ကောက်ကရက်မြောက်ဒီအာစာလမ်းမှာ KLNL နဲ့ PDF ပူးပေါင်းတပ်ဖွဲ့၏တိုက်ခတ်မှုကြောင့်တင်ဆောင်သွားခြင်းဖြစ်နိုင်ကြောင်းကောက်ကရက်ရှေ့စီရဲ့တရင်မြစ်အချို့ကပြောပါသည်။တော်လရင်အင်အားစုများထိန်းချုပ်ထားတဲ့မြဝတီမြို့ကိုပြန်လည်တင်ယူရန်ဟုဆိုကံစစ်ကောင်စီကတင်ကားများတန်တက်ကကားများအုံပြည်၍စစ်ကြောင်းထိုးရန်စူးစမ်းနေသည်ကို KLNL နဲ့ PDF ပူးပေါင်းတပ်ဖွဲ့ကကော့ကရိတ်မြို့နယ်မှာတစင်ဆောင်တိုက်နေပြီးစစ်တပ်စစ်ကြောင်းထိနာနေပါတယ်ထို့အပြင်ယခုကြပိုင်းမှာရခိုင်ပြည်နယ်ကချင်ပြည်နယ်ကရင်ပြည်နယ်ပြည်ဦးလင်နဲ့နောင်ကျွမြို့နယ်ဆက်တို့မှာလည်းတိုက်ဝဲများပြင်းထန်စွာဖြစ်ပွားနေပြီးစစ်ကောင်စီတပ်သည်ဆုံးထိန်ရန်ရရှိသူများပြနေပါတယ်ရှင်ဆက်လက်ပြီးမြန်မာနိုင်ငံမှာတိုက်ခိုက်မှုတွေရကြဖို့တရော်ဆိုးရတိုက်တွန်းဆိုတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်စက္ကန်လေးတန်းနဲ့တော်လိုင်းအင်အားစုတွေကြောင့်တိုက်ပွဲတွေပြင်းထန်နေချိန်မှာပဲအပြစ်ရကြဖို့နဲ့လက်ရှိပြည်ပကားကိုတွဲဆောင်ဆွေးနွေးပြီးငြိမ်းချမ်းတဲ့အနေနဲ့အပြစ်ရှာကြဖို့တရော်နိုင်ငံကဒီကနေ့မှတိုက်တွန်းလိုက်ပါတယ်။လက်ရှိသတင်းတွေထပ်ပေါ်နေတဲ့အခြေအနေတွေကိုကျွန်တော်တို့သတိထားဆောင်ကြည့်နေပါတယ်။တက်ဆိုင်လူအလုံးအနေနဲ့ပြစ်ခတ်တိုက်ခိုက်မှုတွေရကြဖို့နဲ့အခြေအနေပိုဆိုးဝါးမလာအောင်မတူကွယ်ပြားမှုတွေကိုတွဲဆောင်ဆွေးနွေးတဲ့အနေနဲ့ငြိမ်းချမ်းစွာအပြစ်ရှာကြဖို့တိုက်တွန်းလိုပါတယ်လို့တရော်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရကဇမနစ်ဧပြီလ16ရက်နေ့မှာပြုလုပ်တဲ့သတင်းစာဆင်လင်းပွဲမှာပြောကြားခဲ့ပါတယ်။ KLNL PDF ပူးပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့ဇပိုင်အတွင်းမြဝတီမြို့ကိုတိမ်ပိုက်လာပြီးနောက်မြို့ပေါ်မှာ KNU အလံကိုလွှင့်ထူလိုက်ပြီးစစ်ကောင်စီအတွက်လာနေတဲ့စစ်ကူတွေကိုလည်းလက်ခုလက်မှာကြားဖြတ်တိုက်ခတ်ခြင်းမနိုင်ခဲ့တဲ့ကြောင်းတမှုတအုပ်ကိုကိုကပြီးရိုက်တဲ့သတင်းမှရေးသားထားပါတယ်။ထိုင်းမြန်မာနယ်စပ်ကုန်တွယ်ရေးအတွက်အရေးပါတဲ့မြဝတီမြို့ကြားဆုံးသွားတာဟာဆုံဆုံမှုတွေနဲ့ရင်ဆိုင်နေရပြီးစစ်ကောင်စီအတွက်စီးရဲအရာကြီးမာတဲ့ဆုံဆုံမှုကြီးနဲ့ဖြစ်ပါတယ်မြောက်ဒီမျိုးလက်လွတ်လိုက်ရပြီးနောက်စစ်ကောင်စီဟာနေဆက်ကုံတွေရဲ့60ရာခိုင်နှုန်းဆုံဆုံသွားပြီဖြစ်ကြောင်းမြမအရေးဆက်စစ်လေးလာနေတဲ့ ISP မြန်မာရဲ့လေးလာချက်မှဖော်ပြထားပါတယ်2021ခုနှစ်ဖေဖော်ဝါရီလမှာအနာသိမ့်ခဲ့ပြီးနောက်စစ်ကောင်စီဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့နိုင်ငံတော်ဝန်က PDF တော်လှန်ရေးတပ်ဖွဲ့တွေကိုစီးရဲအရာကြီးမာတဲ့ဆုံဆုံမှုတွေနဲ့ရင်ဆိုင်နေရတာမှစစ်စခန်းတွေနဲ့မြို့နယ်အများအပြားလက်လွတ်ဆုံဆုံခဲ့ရပြီးဖြစ်ပါတယ်။သူ့နိုင်ငံနယ်စပ်အနီးမှာတိုက်ပွဲတွေဖြစ်ပေါ်နေတာကြောင့်တပ်ဖက်တွဲဆောင်ဆွေးနွေးဖြေရှားကြဖို့ထိုင်းဝန်ကြီးချုပ်နဲ့နိုင်ငံသားရေးဝန်ကြီးတို့ကလည်းတိုက်တွန်းထားပါတယ်ရှင်။ဆက်လက်ပြီးကမ္ဘာနိုင်ငံကြီးတွေရဲ့ဦးစားပေးဆက်မှာမြမအရေးရှိနေကြောင်းအန်ယူဂျီပြောဆိုတဲ့တင်ကုန်တင်ဆက်ပေးမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီဖွဲ့စည်းပြီး၃နှစ်သာအတွင်းနိုင်ငံတကာနဲ့ထိတွေ့ဆက်ဆံနိုင်ခဲ့တာကြောင့်ကမ္ဘာမှာအရေးကြီးကိစ္စတွေရှိပေမဲ့မြမအရေးဟာကမ္ဘာနိုင်ငံကြီးတွေရဲ့နိုင်ငံသားရဲ့မူဝါဒမှာဦးစားပေးအဆင့်အနေနဲ့ရှိနေစေပဲလို့အန်ယူဂျီနိုင်ငံသားရဲ့ဝန်ကြီးဒေါက်တာမအောင်ကပြောကြားပါတယ်။2024ခုနှစ်ဟာအောင်မြင်မှုကိုဖော်ဆောင်နိုင်မည်နှင့်ပန်းနိုင်ရဲ့အနီးကပ်ဆုံးကိုရောက်မည်နှစ်တစ်နှစ်လို့ယုံကြည်ကြောင်းဧပြီလ16ရက်နေ့မှာကြေညာတဲ့ NUG ဖွဲ့စည်းမှု၃နှစ်ပြည့်နေမှာသူကပြောလိုက်ပါတယ်
မြန်မာပြည်သူတွေဟာစစ်ကောင်စီကိုအုံချုံခင်မရစေရဆိုတဲ့တန်ဋိဌာန်နဲ့ကြက်ကြက်ခံရတည်ခဲ့လို့နိုင်ငံတကာရဲ့စိတ်ဝင်စားမှုကိုကြားခဲ့တာဖြစ်ပြီးအကြမ်းမဖက်အာဏာဖီဆန်ရေးစီဒီအမ်မှာပါဝင်ခဲ့သူတွေတန်တမန်တွေနိုင်ငံရေးကျင်းသားတွေအပါအဝင်ပြည်သူအလုံးကိုကျေးဇူးတင်တယ်လို့လည်းသူကပြောပါတယ်။ပြီးခဲ့တဲ့2023ခုနှစ်မှာအန်ယူဂျီနိုင်ငံသားရေးဝန်ကြီးဌာနအနေနဲ့အာဆီယံနဲ့ပုံမချင်းဆက်ဆောင်ရွက်နိုင်ခဲ့ပြီး2024ခုနှစ်စပိုင်းမှာတော့အမေရိကန်၊ဂျာမနီနဲ့ပြည်တဲ့နိုင်ငံတွေကိုတန်တမန်ရေးအရာတွားရောက်ခဲ့တယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကိုတရားဝင်အတိအမဲ့ပြုပုံနဲ့စစ်ကောင်စီကိုနိုင်ငံတကာကအတိအမဲ့မပြုပုံလှုံ့ဆော်ဆောင်ရွက်နေတယ်လို့လည်းဆိုပါတယ်။အန်ယူဂျီရဲ့ဝန်ကြီးဌာနအသီးသီးက၃နှစ်အတွင်းဆောင်ရွက်ချက်တွေကိုအွန်လိုင်းကနေအချင်းချင်းတင်ပြခဲ့တာဖြစ်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနရဲ့တင်ပြချက်မှာတော့2024ခုနှစ်ဧပြီလ၄ရက်နေ့မှာနေပြည်တော်စည်ယုံကျုံနဲ့အေလာလေရင်ကင်းကိုဒရုန်းနဲ့တိုက်ခိုက်နိုင်ခဲ့ပြီးဧပြီလ၅ရက်နေ့မှာကမ္ဘာစစ်ရုံ21ကိုတိုက်ခိုက်နိုင်ခဲ့တယ်လို့ပြောပါတယ်။ကင်းနေပြီးဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကအန်ယူဂျီတန်အေဘီလာ16ရက်နေ့ပြပိုးတဲ့တဝင်လာမှာတော့မဟာမိတ်အင်အားစုတွေနဲ့ဆက်လက်လက်တွဲဖို့နဲ့ပြည်ထောင်စုနဲ့ဖက်ဒရယ်ယူနစ်တွေကြားပိုကောင်းတဲ့အာဏာခွဲဝေကျင့်တုံးမှုစနစ်ကိုတည်ဆောက်ဖို့တိုင်တွန်းထားပါတယ်ရှင်။ဆက်လက်ပြီးဆလင်းကြီးမှာစစ်ကောင်စီကလက်နက်ကြီးပစ်ခတ်၍ရေလုံသားတအုပ်တင်ဆုံးဆွဲတရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းဆလင်းကြီးမြို့နယ်မှာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်၍ရေလုံသားအမျိုးသားတအုပ်တင်ဆုံးခဲ့ကြောင်းတရင်ရရှိပါတယ်။ဧပြီလ16ရက်နေ့နေနေ့စံတိုင်းခွဲခန့်ကဆလင်းကြီးမြို့နယ်ချင်းမြစ်မြကမ်းပြီးကုရကုံကျွာသို့မုံရမြို့နယ်ဘက်မှစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တိုက်ခိုက်ခဲ့ကြောင်းလက်နက်ကြီးတစ်လုံးမှာကုရကုံကျွာသို့ကြားရပောက်ခွဲခဲ့ရာအသက်25နှစ်အရွယ်ကိုစန်းလင်းကောကိုကွားသူဆိုသူလက်နက်ကြီးစားထိမှန်၍တိစုံသွားကြောင်းချင်းမြစ်မြကမ်းတပိတ်ကျွာများတပိတ်ကော်မတီ၏ပြန်ကြားရေးတာဝန်ရှိသူကပြောကြားပါသည်တိုက်ပွဲလေးမဖြစ်ပန်တဲ့ဒီတိုင်းပြည်သားဟုချင်းမြစ်မြကမ်းတပိတ်ကျွာများတပိတ်ကော်မတီပြန်ကြားရေးတာဝန်ခံကပြောပါသည်တိဆောင်သူသည်ရေလုံငန်းလုပ်ကံသူတအုပ်ဖြစ်ပြီးအမျိုးသမီးနှင့်သုံးနှစ်သားအရွယ်ကလေးငယ်တအုပ်ကျန်ရစ်ခဲ့ကြောင်းသိရပါသည်။တကြံအချိုနေကလည်းမုံရမျိုးပတ်ချက်မှာစစ်ကောင်စီတပ်ကလက်နက်ကြီးများဖြင့်ပစ်ခတ်မှုရှိပေမယ့်ထိခိုက်မှုမရှိခဲ့ကြောင်းဒေသခံများကပြောဆိုပါသည်။စကိုင်းမကွေးနှင့်မန္တလေးတိုင်းတို့မှစစ်ကောင်စီတပ်ကကြောင်းမဲ့လက်နက်ကြီးများပစ်ခတ်တိုက်ခိုက်နေ၍ပြည်သူများထိခိုက်ဒေဆုံးမှုရှိနေပါသည်ရှင်။မုံရမျိုးစီစစ်တပ်၏ကန္တရာရေကစားမန်တပ်ကိုအတိတ်ကတုန်းဖြစ်တိုက်ခိုက်ဆဲတရင်ကိုတင်ဆက်ပေးမှာဖြစ်ပါသည်။စကိုင်းတိုင်းမုံရွာမျိုးစီစစ်တပ်၏ကန္တရာရေကစားမန်တကုံအသေးကံတုံးဖြင့်တိုက်ခိုက်ခဲ့ကြောင်းတောင်းတမန်အဖွဲ့မှတာဝန်ရှိသူကပြောဆိုပါရယ်။ဇနစ်ဧပြီလ15ရက်နေ့နနက်9:30မိနစ်ခန့်မှာမုံရွာမျိုးစီအကြမ်းမဲ့စစ်တပ်၏ကန္တရာရေကစားမန်တကုံတော်လည်ရေးတပ်ဖွဲ့များကအသေးကံတုံးတစ်စီးဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါရယ်။ဇနစ်တိုက်ခိုက်မှုအတွင်းမန်တနာကျော်စီအကြမ်းမဲ့စစ်ကောင်စီတပ်သားများထံကြားရောက်ပောက်ကွဲခဲ့ပြီးပောက်ကွဲတဲ့ကြေလောင်စွာထွက်ပေါ်ခဲ့ကြောင်းသိရပါရယ်။ခွေးတေဆိုင်ရင်တော့မတရားသေးဘူးအသေးကံတုံးတစ်စီးနဲ့တက်ခိုက်ခဲ့တာပါလို့တောင်းတမန်အဖွဲ့မှတာဝန်ရှိသူကပြောကြားပါတယ်အဆိုပါတက်ခိုက်မှုကိုစားထုတ်အာနီးပညာတပ်ဖွဲ့ဤတင်တရီ PDAF စားထုတ်အာနီးပညာတပ်ဖွဲ့ဤ D4 SSDM ဤကဝင်းတုံးဖို့ဗီရာပြန်အေယဝိတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဇူနီယန်ဖရာတောင်ပြည်သူ့အကျိုးဆောင်အဖွဲ့ငါတို့ထောက်ဖို့အဖွဲ့ဒေသရဲပကဖာနဲ့စလင်ကြီးပလဖတ်တရင်တပ်ဖွဲ့များပူးပေါင်းလှုပ်ဆောင်ခဲ့ပြီးအကြမ်းမဲ့စစ်တပ်ကမန်တပ်ကိုဂျမားများဖြင့်အခိုင်အမာထားခြားတဆွဲထားခြင်းဖြစ်ကြောင်းသိရပါသည်ပြည်သူများပုံမပူပေါင်းပါဝင်မှာကဒုံအစီရဲများဖြင့်စွမ်းအားပြည့်စက်များကိုအတုံးပြုလျက်ယခုတည်းပုံမထီရအောင်မြင်အောင်တော်လှန်ရေးကိုဆောင်ရွက်နိုင်မည်ဖြစ်ပြီးဆက်နာစဉ်စနစ်အမြန်ဆုံးနှီးကွန်းချုပ်နိုင်ရေးအတွက်ပြည်သူများအနေဖြင့်မလျော့တော့စေဖြင့်ဆက်လက်ပူပေါင်းပါဝင်ပေးကြပါရန်မြစ်သားရက်ခန့်ချောင်းဒေါက်တာမန်အဖွဲ့မှတာဝန်ရှိသူကပြောကြားပါသည်ရှင်ဟုတ်ကဲ့ပါကျမရဲ့သတင်းတင်ဆက်မှုကိုဒီမှာညနာကျမရင်းနောက်ထပ်လည်းသတင်းဦးသတင်းထူးတွေကိုချင်းနဲ့တပြေးညီတင်ဆက်ပေးအောင်ပါကျေးဇူးအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်ရှင်လန်းချမ်းမြေ့ကြပါစေ